ဟယ်လိုအားလုံးပဲမင်္ဂလာပါ MIDC ရန်ကုန်ကွန်ပျူတာသင်တန်းကျောင်းအနေနဲ့ကျေးဇူးလိုက်ပါတယ်ဒီမှာအခုနေ့ရှင်းပြပေးမယ့်သင်ခန်းစာကတော့ Adobe Photoshop CC 2021မှာ Type to Group အကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်အရင်ဆုံးညီမတိုက် Horizon နဲ့ Type 2ကိုရှင်းပြပေးသွားမှာဖြစ်ပါတယ် View ဘဝဆိုရင်တော့ D ကိုနှိမ့်ကပ်မှာဖြစ်ပါတယ်ဒီကတော့ဒီဘဝမိမိရေးမဲ့စာရွက်ပေါ်မှာ Group ချက်ထားချလိုက်ရုံနဲ့ဒီက၄ရက်အတိတ်ကိုယူပြီးသားဖြစ်သွားမှာဖြစ်ပါတယ်အစလို့စနမီရေမီလိုချင်တဲ့စာကိုရေးပြရပါတယ်ဥပမာပေါ့နော်ဒီမှာစလို့စင်တော့အရင်ကြည့်ကြပါပြီဒီစလုံးပြန်ပြီးတော့သိချင်တယ်စလို့စင်တော့ဒီမှာဒီပေါ့နော်ဒီအကြီးသေးပေါ်ရှိပါတယ်အဲ့ဒါလေးမှာဒီမှာမိမိလိုချင်တဲ့ဟာကိုမိမိလိုချင်တဲ့လောက်ပေါ့နော်စိုက်ကိုထားလို့ရပါတယ်ဒီလိုမျိုးလိုမျိုးလုပ်ချင်လို့ကိုယ့်ဘဝသွားချင်တဲ့ဆိုရင်တော့ control ရဲ့ T ုံနှိပ်လိုက်ပါပြီးလို့စင်တော့ဒီ down နားလေးရတယ်ပြီးတော့ဆွဲလိုက်ပါဒါဆလို့စင်တော့ရပါတယ်မိမိလိုတဲ့လောက်ထားလို့ရပါတယ်ရပြီဒီလိုစင်တော့အမှန်လေးကိုချစ်လိုက်ရတယ်လို့ဒီဘုတ်ကတောင်းဆုံးက enter လေးခောက်လို့ရပါတယ်နောက်တစ်ခုထပ်ရေးမယ်ဆိုလို့စင်လဲတတိတစ်ချက်ထားချလိုက်ရုံနဲ့သူကနေရာအတိတ်ကိုယူပြီးသားဖြစ်သွားတာပေါ့နော်အဲဆိုလို့စင်ရေးကြည့်အောင်ဒီ MIDDC ပေါ့နော်ဟောဒီမှာဆိုလို့စင်မိမိတို့ရေးထားတဲ့ဟာလေယာတစ်ခုတည်းမှမရှိပဲသူကဤချစ်ချလိုက်ရုံနဲ့လေယာအသစ်ယူပြီးသားဖြစ်သွားမှာပေါ့နော်ဒီစလုံးကိုပြန်ပြီးတော့ထပ်ပြပြင်တဲ့ဆိုလို့စင်လဲမပေါ်သူ့လေယာပေါ်မှာကလစ်ချက်ချလိုက်ပါပြီးလို့စင်ဒီမှာပေါ့နော်ဒီမှာဆိုလို့စင်သူက82အထိပဲပေးထားပါတယ်အဲ့ဒါကိုညီမတို့ကထပ်ပြီးတော့ကြီးကျင်တဲ့ဆိုလို့စင်တော့ဒီလိုအိုင်ပုံစံလေးပေါ်လာလို့စင်အိုင်ပုံစံလေးပေါ်လာလို့ဆိုလို့စင်တော့ဘဲဘက်ကိုဆွဲသွားလိုက်ပါလူအပြောင်းလေးပေါ်လာပြီဆိုလို့စင်ရိုက်ချက်လို့ရပါတယ်မိမိလိုတလောက်စလုံးကိုရိုက်ချက်လို့ရပါတယ်ဒါဆိုတော့အရင်ကြည့်သွားပါပြီသူ့ကိုပြန်ပြီးတော့အကြည့်သိညှိကျင်တယ်ဆိုလို့စင်တော့မှုထူယူလိုက်ပါပြီးရင်တော့ control ရဲ့ T ုံနှိပ်လိုက်ပါကီးဘုတ်ပေါ့ပြီးလို့စင်တော့ down နားလေးရတယ် down လေး down ရတယ်အချုပ်ချက်လုပ်လို့ရပါတယ်ဒါဖြစ်လို့ဆိုရင်တော့အမှန်လေးကိုချစ်ပြရမှာဖြစ်ပါတယ်ဒီမှာပေါ့နော်ဒီမှာဆိုလို့ဆိုရင်ဘာရီကက်တိုက်2ပေါ့နော်ဒီမှာဆိုလို့ဆိုရင်တော့ဘာရီကက်တိုက်2ပေါ့နော်ဘာရီကက်တိုက်2ကတော့ကိပုပွားဆိုရင်တော့ဒီဘက်နှစ်ကောင်ဖြစ်ပါတယ်သူကတော့ clip ချက်ထားလိုက်ရုံနဲ့သူက downline အနေထားကိုရတော့မှာဖြစ်ပါတယ်ဥပမာပေါ့နော်ရပြီလို့ဆိုရင်တော့ဒီအမှန်လေးကိုချစ်လို့ရတယ်လို့ကီးဘုတ်ရဲ့တောင်စုံကတစ်နှစ်သုံးလေးတွေရှိတဲ့ဘက်က enter ကိုခောက်လို့လေ့ရပါတယ်ရှင်းမယ်လို့ဆိုရင်တော့မူထုနဲ့သူကရှိရမှာဖြစ်ပါတယ် control ရဲ့ T ကိုနှိပ်လိုက်ပါဒီတောင်စုံလေးရတယ်ပြီးတော့အဆုံးချက်လုပ်လို့ရပါတယ်ရပြီဆိုရင်အမှန်လေးချစ်လို့ရပါတယ်နောက်တစ်ခုထပ်လုပ်ကြည့်အောင်မတ်လို့ဆိုရင်တော့ဒီဘာရီကတိုက်တူပေါ့နော်ဘာရီကတိုက်တူကကလစ်ချက်ချလိုက်ရုံနဲ့သူကဒေါင်းလိုက်အနေထားကိုရမှစာလုံးတွေရမှဖြစ်ပါတယ်ဥပမာပေါ့နော်ဖတ်သေးပေါ့နော်ဘတ်တစ်ဆိုအမှန်လေးကိုရပြီဆိုရင်အမှန်လေးကိုချစ်ပေးရမှဖြစ်ပါတယ်ရပြီလို့ဆိုရင်တော့ဒီမှာသူ့ကိုပြင်ကျင်စလုံးလေးဖောင်းတွေကိုပြင်စလုံးဖောင်းတွေကိုပြင်ကျင်တယ်ကလာတွေကိုပြင်ကျင်တယ်ဆိုလို့ရှိရင်တော့တိုက်တူကိုယူရမှာဖြစ်ပါတယ်တိုက်တူကိုအမိချက်ပြန်သွားမယ်ဒီကလာပေါက်ပေါ့နော်တိုက်တူကလာပေါက်မှာမိမိလိုချင်တဲ့ကလာကိုရွေးလို့ရပါတယ်ဒီလိုရှိရင်တော့ဒီမှာဒီတရားဒီမှာပေါ့နော်ဒီစလုံးဖောင်းကအရင်ချင်းနေတယ်ဆိုလို့ရှိရင်တော့ဒီမှာပြင်လို့ရပါတယ်မိမိလိုချင်တဲ့လောက်ပြင်လို့ရပါတယ်
စနစ်လက်ထားကြည့်အောင်ဒါဆိုလို့ရှင်တော့ရပါတယ်ယူမာထပ်ပြီးတော့ပြင်ကျင်းလဲဆိုလို့ရှင်တော့ထပ်ပြီးတော့ပြင်ကျင်းလဲဆိုလို့ရှင်တတ်ပြီးတော့တစ်ခါပြန်ယူပါဆိုလို့ရှင်မိမိပြင်မဲ့နေရာမှာပေါ့နော်ဒီလိုအိုင်ပေါ်စတန်လေးပေါ်လာပြီဆိုတော့ကြိုကြီးချစ်ချလိုက်ပါဒီကအရှိမပြင်မလားဒီနောက်ဖက်မှာထပ်ပြင်မလားဆိုတော့ရွေးရမှာဖြစ်ပါတယ်ဒီ iPhone 11 လေးပေါ်လာပြီဆိုလို့ဆိုတော့ဒီချက်ချလိုက်ပါ Free new layer ဆိုတော့နှစ်လိုက်မှာဖြစ်ပါတယ်ဒါဆိုလို့ဆိုရင်တော့ layer 1တစ်ခုထပ်ပေါ်လာပြီပါတယ် color ထက်မဲ့ဆိုရင်တော့ဒီမှာပေါ့နော်ဒီ color မှာမင်းကြီးကြိုက်တဲ့ color ကိုရွေးလို့ရပါတယ်ဒီနော် order ရဲ့ best player နဲ့ color ဖြည့်လိုက်ပါကွန်ထရိုးရဲ့ DNA selection ဖြည့်လိုက်ရမှာဖြစ်ပါတယ်။အားစနော်ရပါပြီ။ဒီမှာတော့ horizontal time map 2ပေါ့နော်။ဒီကတော့ magic ချက်ချလိုက်ရုံနဲ့တိုင်းရရပါပြီ။မိမိကြိုက်တဲ့စလုံးကိုရေးလို့ရပါတယ်။ဥပမာရပြီဆိုရင်တော့အမှန်လေးချစ်ပေးရမှာဖြစ်ပါတယ်။ဒီကတော့ selection တစ်ခုအနေနဲ့ဝင်သွားတာဖြစ်ပါတယ်။ရတဲ့ခုနည်းမဟုတ်ပဲသူ့ကလာတွေထည့်တင်တယ်ဆိုလို့ရှင်တော့ create new layer ဆိုတော့နှိပ်ပါဆိုလို့ရှင်တော့မိမိကလာပေါက်မှာမိမိကြိုက်တဲ့ကလာကိုပြည့်လို့ရပါတယ်ပြီးရင်တော့ order ရဲ့ best player နဲ့ကလာဖြည့်ပြရမှာဖြစ်ပါတယ်ဒီ selection ကို fetch တယ်ဆိုလို့ရှင်တော့ control ရဲ့ DNA selection ဖြတ်လိုက်ပါဒါဆိုလို့ရှင်တော့ရပါပြီသူ့ကို horizontal time matchဟိုလိုစနေတိုင်းမှာသူပုံတပုံမမရေးကြည့်မယ်ဆိုတော့ပုံပွားရေးကြည့်အောင်။ဖိုင်ဖိုင်ရဒီကို open နေယူပါအောင်။ဒီမှာတော့ပဲပုံမှန်ထည့်ထားလဲပေါ့နော်။ထည့်ထားတဲ့ပုံမှန်လေးကောင်ဖြစ်ပါတယ်။ဒီမှာတော့ထည့်မှာပါ။ homogeneous လို့ဆိုရင်တော့ဒီမှာ flow ဆိုရင်တော့ဒီကပုံလေးလိုမျိုးပေါ့နော်။စကြောင်းနည်းနဲ့ပုံလာဖြစ်ပါတယ်။ဒီကူပုံလေးတွေပေါ်ခြင်းနဲ့ဖိုင်လေးတွေနဲ့မြင်ခြင်းနဲ့ဆိုလို့ရှိရင်ဒီမှာပေါ့နော်ဒါလေးကိုနှိပ်ကောက်ဖြစ်ပါတယ်ဒီ mode option star နှိပ်ကောက်မှာဖြစ်ပါတယ်အဲ့ဒီရုပ်ဆံမှာတော့နော် layer icon star ကိုနှိပ်ကောက်မှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ပုံလေးတွေတွေ့ပါပြီဒီမှာမင်းမကြည့်လို့မိပုံပေါ့နော်အဲ့ဒါပုံမှာ click ချစ်ချလိုက်ပါပြီးရင်တော့ open နဲ့ဖွင့်မှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ပေါ့နော်ရပါပြီဒီပုံမှာစာရေးမယ်ဆိုလို့ရှိရင်တော့မိမိနော် horizontal time map 2နဲ့မိမိလိုချင်တဲ့နေရာကိုချစ်ချလိုက်ပါဆက်ပြီးလို့ရှိရင်တော့ရရေးလေးရပါပြီဒီလိုမျိုးပေါ့နော်ဒီလိုအမှန်ရပြီဆိုတော့အမှန်မချစ်ခင်သူကစလုံးဖောင်းနေကိုတခါတည်းပြောင်းထားမှာဖြစ်ပါတယ်စလုံးဖောင်းပြောင်းဖို့သူ့ကိုဒီစလုံးကိုဆက်လဲပေးလိုက်ပါမောင်းနေဖြစ်ပြီးရောပေါ့နော်ဒီမှာမိမိကြိုက်တဲ့စလုံးဖောင်းကိုရေးပေးလိုက်ပါသာဒီ flow ရှင်တော့ဒီမှာမှာစလုံး site ကိုလည်းရေးပြထားမှာဖြစ်ပါတယ်။ဒီ iPhone 3လေးပေါ်လာပြီဆိုရှင်တော့ဆက်သွားလိုက်တာ။ဒီ Apple လေးပေါ်လာပြီဆိုရှင်တော့ရေးလိုက်ရပါပြီ။ဒီမျိုးရပြီဆိုရှင်တော့အမှန်လေးကိုချစ်ပြောင်းဖြစ်ပါတယ်။သာဒီ flow ရှင်တော့သူ့ကို select ကိုနေရာရှိနေရာချဖို့အတွက်ဒီ select တူတစ်ခုခုကိုပေါ်လာယူရမှာဖြစ်ပါတယ်။ဒီလိုအဖြူရောင်လေးအလဲကောင်းကအဖြူရောင်များလေးပေါ်လာပြီဆိုလို့ရှိရင်တော့နေရာချူချလိုက်ရပါပြီ။ရပြီဆိုလို့ရှိရင်တော့ control မဘောနော် control ဂျင်းနဲ့လေယာပလို့ရတယ်လို့လေယာနေယူမဘောနော်လေယာနေယူလေယာပြာကော်ပြီးတာရှိပါတယ်။ဒီဘောကဆိုရင်တော့ control ရဲ့ဂျီရောနှိပ်ကောင်းဖြစ်ပါတယ်။အဆလို့ရှိရင်တော့ပွားသွားပါပြီ။ဒါကိုမိမိရေးထားတဲ့စလုံးကဘယ်နာမလဲပေါ့နော်အဲ့ဒါဆိုမျိုးလုံးအောက်က background layer ကိုမျိုးလုံးလေးမိတ်ကြည့်လိုက်တာအဆူလို့ဆိုတော့ဒီမှာပေါ့နော်ဒါကတော့မိမိညာပေါ်မူတည်ပြီးတော့တုံးလို့ရပါတယ်ဒီမှာပေါ့နော်ဒါကမူနေရာရွှေ့ကျင်တယ်ဆိုလို့ရှိရင်တော့မူတူကြည့်ဖို့ကဆိုရင်တော့ဘီကိုနှိပ်ပြီးရွှေ့ရအောင်ဖြစ်ပါတယ် sorry ဒီလိုမျိုးပေါ့နော်လူများအနေအောင်လေးပေါ်လာပြီဆိုလို့ဆိုရင်တော့ရွှေ့ကြည့်လိုက်တာအဆူလို့ဆိုနေရပါပြီမိမိလိုတဲ့နေရာမှာထားလို့ရပါတယ်ဒီ background layer လေးမျိုးလုံးမိတ်ကြည့်လိုက်ပါအဆူလို့ဆိုနေရပါပြီဒီမှာအဆူလို့ဆိုနေရပါပြီဒါကိုထပ်ပြဖြတ်ပြီးပြန်ရေးကြည့်အောင်
ဟောစင်တိုင်းမှာသူ့ကိုပြန်ယူတယ်။သူ့စင်တော့မိမိရေးတာမိမိကုလုံးမိပေါ်မှာကလေးချက်ချလိုက်တာ။သူ့စင်တော့မာဘောလားဒီစလုံးဖောင်းနေပါလေပြင်မယ်ဆိုလို့ရှိရင်တော့သူ့ကိုတခါတည်းပြင်ပေးထားမှဖြစ်ပါလေ။ဟောင်းနဲ့ဖိပြီးတော့ဟောင်းနဲ့ဖိပြီးတော့ဆွဲသွားလိုက်ပါ။အဲကျွန်တော်ဆွဲဝင်နေဖြစ်ပါတယ်။မိပြီးလို့မိစလုံးဖောင်းကိုလိုက်ရှာလို့ရပါတယ်။ညမှန်ပြီးလို့ရှိရင်တော့အမှန်လေးကိုချစ်ပြအောင်ဖြစ်ပါတယ်။ဒီမှာဘောလားနေရာရှိကျင်နေဆိုလို့ရှိရင်တော့ဆလတ်ဒူးတစ်ခုခုကိုယူရမှာဖြစ်ပါတယ်။ဒီလိုအလဲကောင်းအမြားပြူရောင်လေးပေါ်လာပြီဆိုတော့ကျွန်တော်နေရာရှာလို့ရပါပြီ။မိမိရှာမဲ့နေရာမှာပေါ့နော်။ဒါပြီဆိုလို့ရှင်တော့ control ရဲ့ G ရဲ့နဲ့လေယာပေါက်ပြရမှာဖြစ်ပါတယ်။ဘကောင်းလေယာမျိုးလုံးလေးမိတ်ကြည့်လိုက်ပါ။အဲဆိုလို့ရှင်တော့ဒီမှာတွေ့ပါပြီ။သူ့ကိုနေရာရှိကျင်နေဆိုလို့ရှင်တော့ move to ကိုယူပြီးရှင်းအောင်ဖြစ်ပါတယ်။ဟောပေါ့နော်။အဲ့ဒါဆိုတော့ဖြူလိုက်ရပါပြီ။အဲ့ဒါတခုကတော့ဒီပုတ်ဒီမှာဆိုလို့ရှင်ညီမတို့ကပေါ့နော်။ဒီမှာ housing ဒီအောက်ကဘာရီကတိုက်တူဘာရီကတဲ့ housing ဘာရီကတိုက်မှတူတူရတယ် housing နဲ့တိုက်မှတူပါအသုံးမရပါဘူး။အဲ့အများဆုံးကတော့ horizontal time two ပဲဖြစ်ပါတယ်။ဒါကလိချက်ချလိုက်ရင်လည်းဒီဟာတိကိုယူပြီးသားဖြစ်သွားပါတယ်။ဒီမှာဆိုလို့ရှင်မိရေးမဲ့စာပေါ့နော်။စာရေးလိုက်ရပါတယ်။ဒီမှာပေါ့နော်ဒီမှာဆိုလို့ရှင်ပေါ့နော်ဒီမှာဆိုလို့ရှင်ရပြီဆိုရင်တော့အမှန်လေးချစ်ပြရတာဖြစ်ပါရဲ့မုထုနဲ့နေရာရှုကြည့်အောင်ဒီမှာပေါ့နော်ဒီမှာဆိုလို့ရှင်ဒီမှာပေါ့နော်ဒီမှာဆိုလို့ရှင်ဒီမှာတော့ဒီ last align တက်နေရေးထားဖြစ်ပါရဲ့ဒီကမှဒီအစောက်ရေးမယ်ဆိုလို့ရှင်တော့သူက center တက်ဖြစ်ပါရဲ့ဒါကတော့ center တက်ဖြစ်ပါရဲ့ center တက်ကတော့လာတဲ့နေရည်ကြီးအောင်စင်တာတက်ကတော့အဲခေါင်းစဉ်လေးလုတ်တဲ့ခါမှာသုံးပြပါတယ်ခေါင်းစဉ်လေးရေးတဲ့ခါမှာသုံးပြပါတယ်ဒီ less ကတော့ less တက်ကတော့သူကတော့စလုံးနေပေါ့နော်စလုံးနေစာပုတ်တွေရေးတဲ့ခါမှာရေးတဲ့ခါမှာသုံးပြပါတယ်သူ့ကိုရေးကြည့်အောင်sorry you must lose me here and down okay ဒီဘောရရပြီဆိုရင်အမှန်လေးချစ်ပြန်ဖြစ်ပါတယ်နေရာရှိပြီအောင်control t နဲ့အကြည့်သေးနှီးလို့ရပါတယ်သူ့ကိုစလုံးပေါင်းပြန်စလုံးအောင်ပြခြင်းလဲဆိုလို့ရှိရင်ဒီ type 2ကိုပြန်ရေးလိုက်ပါဒီ color ပေါင်းမှာလည်းမိကြိုက်တဲ့ color ကိုရေးလို့ရပါတယ်ဒီမှာဆိုလို့ရှိရင်သူကသူ့ရဲ့စလုံးဖောင်းပြောင်းမယ်ဆိုလို့ရှင်လည်းဒီပြောင်းလို့ရပါတယ်။ဒါရိုက်ဒီမျိုးနေရာမှာဆိုတော့ဒီမြင်းချောင်းလေးပေါ်လာပြီဆိုလို့ရှင်အိုင်ပုံစံလေးပေါ်လာပြီဆိုလို့ရှင်လည်းလူဆွဲတက်လိုက်ပါ။သူ့ရှင် error လေးနဲ့ပတ်လို့ရပါတယ်။အားစင်းတော့ဒီမှာစလုံးဖောင်းဖြစ်သွားပါပြီ။ဒီမြင့်တဲ့စလုံးဖောင်းယူလို့ရပါတယ်။ဒီမှာဆိုလို့ရှိရင်တော့ဒီမျိုးပေါ့နော်ဒီမှာဆိုလို့ရှိရင်စလုံးကဘယ်ဟာကြီးတယ်ဘယ်ဟာငယ်တယ်ဆိုတော့မသိတော့ပါဘူးဒီဟာစလုံးကိုဆက်ပြီးဆက်ချင်တယ်ဆိုလို့ရှိရင်တော့ဖယ်လို့ရပါတယ်
ဒီမှာစလို့စင်ဒီစလုံးကဘယ်ဟာကြီးရဲ့ဘယ်ဟာငယ်ရဲ့ဆိုတော့မသိတော့ပါဘူးအဲ့ဒီဒီလိုစလုံးတွေရေးတဲ့ခါမှာကျတော့ဒီပေါ့နော် right align right align test ကိုရေးပြရပါတယ်ဒါစလို့စင်တော့ဒီမှာသူကစလုံးဟာဒီ random ပေါ့နော်ဘယ်ဟာကြီးရဲ့ဘယ်ဟာငယ်ရဲ့ဆိုတော့သိကြပါပြီဒီစလုံးတွေကိုအရောက်နောက်ကျင်တယ်စလို့စင်တော့မိမိစလုံးမိမိပြုလုပ်မိကာလာစလုံးပေါ်မှာစလုံးက၄ရက်ပေါ်မှာ right click ဆက်ထောက်လိုက်တာပြီးလို့ရှိရင်တော့ဒီ color box မှာမိလိုတဲ့ color ကိုပြောင်းလို့ရပါတယ်ဒီမှာစလို့ရှိရင်တော့ဒီမှာတော့မိမိဒီမှာတော့82 pd လောက်ပဲထားလိုက်ပါမယ်ပြီးလို့ရှိရင်တော့ဒီမှာဥပမာတော့เนาะဒီမှာစလို့စင်ဒီစလုံးဖောင်းပါဘောနော်ဒီ1အောက်မှာ SD ရအပေါ်မှာဖြည့်ကြမှာဘောနော် SD ကိုအပေါ်မှာရောက်ရှင်လဲစလို့စင်တော့ဒီမှာဘောနော်ဒီ SD ဆိုတဲ့ဟာလေးကိုဆက်လက်ပြလိုက်ပါစလို့စင်တော့ဒီမှာဒီမှာဘောနော် super surprise super surprise ရှိပါတယ်အဲ့ဒါလေးကိုနှိပ်ကြမှာဖြစ်ပါတယ်ဒါစလို့စင်တော့အပေါ်ရောက်သွားပါပြီဒီဘုံမဲလေးပြန်ဖြစ်ချင်တယ်ဆိုလို့ရှင်တော့ဆက်လက်ပြန်ပေးလိုက်ပါ SD ကိုပေါ့နော်ဆိုလို့ရှင်ဒီအဲ့ Super Surprise ဓာတ်လေးကိုပဲဆက်ချက်ပြန်နှိပ်လိုက်ပါအဲ့ဆိုလို့ရှင်ဘုံမဲတိုက်ပြန်ဖြစ်သွားပါပြီသူကအပေါ်မှာအပေါ်တိမရတယ်လို့အောက်ကိုလည်းချလိုက်ရပါတယ်ဥပမာ H2 ကိုပေါ့နော် H2 ကိုဆိုလို့ရှင်သူကအောက်မှာဖိတ်ကမှာပေါ့နော်အဲ့ဆိုလို့ရှင် 2 ကိုဆက်လက်ပေးလိုက်ပါဆိုလို့ရှင်ဒီမှာပေါ့နော်super surprise ဓာတ်လေးပါ as loose no 2 အောက်ကိုကြာပါပါဘူး2ကိုဘောပြန်တင်ချင်တယ်ဆိုလို့ရှင်တော့2ကိုပြန်ပြီး select ပေးလိုက်ပါဆိုလို့ရှင်အဲ့အခွက်ရောင်အခွက်နေတဲ့အရာပေါ့နော်အဲ့ရောင်ဟာလေးက2ကအဲ့လိုပေါ့နော်လောက်ထားတာဖြစ်ပါတယ်2ကိုပြန်ပြီးဖြည့်ချင်တယ်ဆိုလို့ရှင်လည်းအဲ့အဲ့ရောင်အခွက်လေးကိုပဲပြန်ပြီးနှိပ်ကြမှာဖြစ်ပါတယ် as loose ဘုံမှာအတိုက်ပြန်ဖြစ်သွားပါပြီဒါတော့ပေါ့နော်ဒါတော့ထူတာဖြစ်ပါတယ်စလုံးတွေပေါ့နော်ဒါဆိုလို့ရှိရင်ပို့ပြီးတော့ထူသွားအောင်ဆက်ဖြစ်ပါတယ်သူ့ကိုပြန်ဖြည့်ခြင်းလဲဆိုလို့ရှိရင်တော့သူ့ပေါ်သူ့ကိုပဲဖြည့်ချက်ပြန်ပြီးတော့ထပ်လိုက်တာဒါကတော့ဒီဇောင်းဖြစ်တာပေါ့နော်ဒါကတော့ဒီဇောင်းပါဒါဆိုလို့ရှိရင်ဒီဇောင်းလေးဖြစ်သွားပါပြီအဲ့ဒီဇောင်းကိုအတက်ပြန်လောက်ခြင်းလဲဆိုလို့ရှိရင်တော့သူ့ကိုပဲပြန်ဖြည့်ချက်နေလိုက်ပါဒါဆိုလို့ရှိရင်ရပါပြီဒီမှာပေါ့နော်ဒီဒီ QE အောင်ဆိုတဲ့ layer လေးကိုဆက်လက်ပေးလိုက်ပါဘူးလို့ရှိရင်တော့ဒီမှာ color box မှာ color လေးပြောင်းလို့ရပါတယ်လို့ရှိရင်ဒီမှာပေါ့နော်ဒီ TT ဆက် TT နှစ်ခုပေါ့နော် orchestra လေးရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့စလုံးတွေကရေးထားတာ small cat နဲ့ရေးထားတယ်ဒါပေမဲ့သူကအကုန်လုံးကစလုံးအကြီးကြီးဖြစ်သွားပြီပေါ့နော်သူ့ကိုပြန်ပြီးတော့ဖြည့်ချင်တယ်ဘာမှအတိုင်းပြန်ဖြည့်ချင်တယ်ဆိုလို့ရှိရင်တော့ orchestra ကိုပဲပြန်ပြီးနှိပ်လိုက်ပါဒါဆိုလို့ရှိရင်ရပါပြီဒါကတော့ small cap ဖြစ်ပါတယ် small cap ကတော့ဒီမှာပေါ့နော်စလုံးကတော့ရေးရတဲ့ small cap က small cap အတိုင်းပဲဒါပေမဲ့စလုံးကတော့အကြီးစလုံးနေဖြစ်သွားပါတယ်သူ့ကိုပြန်ပြီးဖြည့်ချင်လဲဆိုလို့ရှိရင်တော့ဒီပုံမှာပဲဒီ channel လိုက်ပါဒါကျွန်တော်ပြောပါပါပြီဒါကတော့ underline ဖြစ်ပါတယ်ဒီ underline ကတော့ဒီ channel နဲ့ခြားနဲ့သူကဒီအောက်မှာပေါ့နော်ခေါင်းစဉ်တွေလုပ်တဲ့ခါမှာတွန်းပြပါတယ် underline ကတော့သူပြန်ဖြည့်ချင်တယ်ဆိုလို့ကျွန်တော်သူ့ပုံမှာပဲ click ချနေလိုက်ပါဒါကျွန်တော်ပြတ်သွားပါပြီဒီမှာဒါကတော့သူကစလုံးဝင်အလဲကောင်းမှာပေါ့နော်မြင်းလေးတပြီးတော့ဖြစ်ပါတယ်သူ့ပြန်ဖြည့်ချင်တယ်ဆိုလို့ကျွန်တော်သူ့ပုံမှာပဲ click ချနေလိုက်ပါဒါဆိုရင်တော့ပြတ်သွားပါပြီဒီမှာခုရှင်းပြပေးသွားတာကတော့ host type to group အကြောင်းရှင်းပြပေးသွားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါ